မိလုံကပြောတယ်မင်းဘဝကိုမင်းတောက်ပတ်အောင်လုပ်ပါတဲ့အဲ့လိုနဲ့နိုင်ကပြောတယ်အချင်းဆိုတာနောက်ပြန်မရဘူးနော်တဲ့ပြက်ကလေးကပြောတယ်ကုန်လွန်သွားတဲ့အချင်းတွေကိုနောက်ပြန်မသွားချင်ပါနဲ့တဲ့အစိစိတ်ကွဲနေတဲ့ဖန်ခွက်ကပြောတယ်ဖြစ်ပြီးပြီဆိုမှနောင်တရနေရင်အလကားပဲတဲ့ပြည်ရင်ပေါက်ကမြင်နေရတဲ့လာမင်းကပြောတယ်ရင်မှန်းချက်ဆိုတာမြင့်မြင့်ထားရတယ်တဲ့အရင်ထက်များတဲ့ဓာတလက်ကပြောတယ်မင်းအုံနောက်လဲမတုံးတာကြာလာရင်တုံးမှာပဲတဲ့စောက်စင်တွေကစောက်တွေကပြောတယ်စောက်တွေဟာဝယ်ထားလိုက်ရုံနဲ့ကိုပိုင်နိုင်ပြီမဲအသိပညာဘုဒ္ဓတရားတွေကိုဝယ်လို့မရနိုင်ဘူးမင်းကိုယ်တိုင်ဖတ်မင်းကိုယ်တိုင်မှတ်မှရတာတဲ့ဘောဘင်ကပြောတယ်မင်းကုံသွားရင်ငါ့ကိုနှုံးပြစ်လိုက်ပါတဲ့ဒီလိုပဲမင်းဘဝအတွက်အကျိုးမရှိတဲ့အရာတွေကိုတိမ်မထားပါနဲ့တဲ့အခန်းတကားကပြောတယ်တကားကိုဖွင့်ပြီးအောင်မြင်မှုလမ်းကြောင်းစီကိုရောက်အောင်သွားပါတဲ့ရေတံဘုကပြောတယ်စိတ်ကိုကြည်လင်အောင်ထားပြီးစိတ်နေစိတ်ထားကိုပါတန့်စင်အောင်နေပါတဲ့ပိုက်ဆံကပြောတယ်ငါ့ကိုများများတုံးကြည့်ရင်ငါ့ကိုများများရှာပါတဲ့ဘုရားရုပ်ဘွားတော်ကမိတ်နေမကောင်းမှုတွေကြီးလုပ်ပြီးကံကောင်းနေခြင်းလို့မရဘူးတဲ့ဖွင့်ထားတဲ့တရားတော်ကဟောတယ်စက်မိုက်နေသေးတော့ဒုက္ခတွေပိုတွေ့နေအောင်မှာပဲတဲ့ကိုရင်လေးကပြောတယ်ကြီးလီမိုက်လီမဖြစ်စေနဲ့တဲ့ဘုဒ္ဓတော်လေးကပြောတယ်တရားဆိုတာလက်မလျှော့တမ်းအကျဉ်းကြီးနာကြားပွားများအထုတ်နိုင်မှရတာတဲ့ဖော်ဖိုးရဲ့ YouTube Channel လေးကို Like နဲ့ Subscribe လုပ်ပေးကြဖို့တောင်းဆိုပါတယ်